သူเจ้าမှုတွေတော့ရှိပါတယ်မရှိပါတယ်ရှိပါတယ်တခါလေးအဲ့လိုမျိုးပေါ့ထိဖြစ်ပါတယ်ညီမတို့ကြတော့ထူးကြမှုအဲ့ကြတော့ပြောပြလို့ကဘယ်လိုပြောပြရမလဲဆိုတော့ယုံတဲ့သူရှိရယ်မယုံတဲ့သူရှိရယ်ပေါ့အဲ့ယုံတဲ့သူနဲ့မယုံတဲ့သူရဲ့ကြားထဲမှာညီမတို့ယုံကြည်ကိုယ်ယုံကြည်ရာ percentage တခုနေထားရပွားပါတယ်ရှင်ဟုတ်ဟိုဘက်မှာကတခုခုလှုပ်ချင်နေတယ်အဲ့လှုပ်ချင်နေတဲ့အရာပေါ်မှာကိုယ်ယုံမထွက်နိုင်အဲ့ဒါကိုဘယ်စတိုက်လှုပ်ဖြစ်နေရယ်ဒါပေမဲ့စိတ်ကတည်နေလားဆိုတော့အရာအလုံးမြင်နေတယ်ကြားနေတယ်တွေ့နေတယ်ပုံမှန်တိုင်းပဲတွေ့နေရတယ်ဒါပေမဲ့တစ်ဖက်ကသွားနေတယ်ဥမာဆိုတော့ဝင်ပူးတယ်ပေါ့ဆိုပါတော့အဲဝင်ပူးတဲ့ဟာဒါပေမဲ့အဲ့ဒါဒီဘာဝင်ပူးလဲသိရလားကိုကဆရာတယောက်မဟုတ်တော့ကိုမသိဘူးပေါ့နော်တိတိကျကျမပြောနိုင်ပါဘူးဟာဟုတ်ကဲ့အခုကပညာဒါနအတန်းလေးပေါ့နော်မြတ်တော်ကောက်ပညာဒါနအတန်းလေးပါရှင့်မြတ်တော်ကောက်ပညာဒါနဘာလို့ပညာဒါနလုပ်ပေးရလဲဆိုတော့ညီမတို့ခုလိုနေပဲတိတိယသူတွေအတွက်ဒီ knowledge တွေများများကျယ်ပြန့်အောင်ပေါ့နော်မြတ်တော်ပညာနဲ့ပတ်သက်ပြီးတော့များများကျယ်ပြန့်အောင်ကြီးရွယ်ပြီးလုပ်ပေးတာပါရှင့်အော်ဒီလိုဆိုရင် problem တွေ problem ထူးထူးပဲပိတ်လေအဲ့လိုမျိုးတွေဆိုလို့ရှိရင်ပို့ပြီးတော့ပြတာအော်မြတ်တော်ကတော့လူတယောက်ရဲ့ဒီမျက်လုံးကတော့လုံးဝအသက်ပဲမျက်လုံးရဲ့မျက်ခုံးရဲ့နှာခမ်းရဲ့ဆိုတာအသက်ပေါ့နော်ဒီဒီစုံလေးရပါအရင်အရေးကြီးရယ်အဲ့တည်းမှာပါမျက်လုံးကအရင်အရေးကြီးရယ်အဲ့ရကမျိုးလုံးလေးတစ်လုံးကညှို့ပြီးတော့ဆက်ဆောင်မှုရှိနေတယ်လူတယောက်ကကိုယ့်ကိုကော်ဖီနဲ့နေအရင်ပြင်ပါတယ်ထင်ပါတယ်ဘာလို့ညီမတို့ကမျက်တောင်ပဲအဓိကထားပြီးတော့ဟုတ်ညီမကပညာရဲ့တစ်ခုပေါ့နော်ဟိုအကုန်လုံးတက်တာတဲ့ဆိုင်လို့ရှိရင်ဟောပညာရဲ့တစ်ခုကတစ်ခုတည်းကိုပဲပေါက်ပေါက်မြောင်လှုပ်ချင်တဲ့ရွယ်ချက်ရယ်တစ်ခုတည်းကိုပဲဒီဇိုင်းမမှတ်သွားချင်တဲ့ရွယ်ချက်လောက်တာမကကြတော့အရင်ကပေါ့နော်စတိုင်လေးလုပ်တယ်ဒါတနက်နေ့လည်းတက်ဖို့ရှင်ဟဲ့စတိုင်လေးဟဲ့စတိုင်လေးဟဲ့စတိုင်လေးခုနှစ်ရှိပါတယ် experience ခုနှစ်ရှိတယ်အမွေညာအမွေပြောင်းစက်ခိုင်းအဲသွားပါပြီ interview ကလေးကတမီးရဲ့ဘဝ career တစ်ခုနဲ့သွားကျင်ပါတယ်ဆိုတော့အဲ့ဒါနဲ့အဲဆိုဘဝ career တစ်ခုဖြစ်ဖို့အတွက်ကလမ်းကြောင်းတစ်ခုပေါ်ရှောက်ပါမယ်အဆင်ပြေပါလိမ့်ဆိုတော့ဒီလိုမျိုးအရန်အပြိုင်ဆိုင်များတယ်အရန်လမ်းကြောင်းများနေတဲ့နေရာတက်ဆိုင်လူနေလူလောက်တာနေလူရွေးချယ်တဲ့လမ်းကြောင်းနေတဲ့ဟာကိုသူများမလုပ်တာကိုထုံးပေါက်ပြီးလုပ်ရင်ပို့ထုံးပေါက်မလားဆိုရဲရည်ရဲစနဲ့သူအဲဒီလမ်းကြောင်းပေါ်အတင်းဆွဲခေါ်တင်တာပေါ့ညီမတခြားမှာတော့ဟိုသွားပေါ့နော်ဒီချင်းနဲ့မတွေ့ခင်မှာချမ်းမှာတော့တင်လို့ရတယ်ဒါပေမဲ့တိတိချာတော့ပေါ့တော့တခြားမသိဘူးစံတော်ဝါနဲ့ပဲဒီလိုမျိုးပဲတိကျတယ်တိချက်ရှိအောင်မှအကုန်လုံးပေါ့နော်အစစရအကုန်လုံးသိရပါစနစ်တကျစနစ်တကျသိရတခြားဆရာတွေနဲ့ဒီဆရာနဲ့ပေါ့ကွာချာချက်ရှိမထားတယ်မေကွန်တပ်ပြီမထားတယ်ညီမလည်းတပြင်းမှလည်းတင်ဘူးလေအာတိချက်ရှိမှကြတော့အဲ့လိုမျိုးမဟုတ်ဘူးသူကတရားဆိုတရားဝုတ်လုံးပြီးတာသူ့မှာရှုထားတဲ့အကွက်ဆိုတာမရှိဘူးပညာဒါနဆိုလည်းအာပညာဒါနရယ်ဆိုပြောသူ့ဝက်ပြီးတော့သူမပေးဘူးအကုန်လုံးပေါ့နော်သူအပြင်မှာအာခောက်အချင်းွေပေးပြီးတော့သင်ပြီးတဲ့အတိုင်းကိုပဲအကုန်လုံးတရားရပိုင်းတော့ပုံပြီးတာမြောက်ပေးညိုကတော့တပည့်ရဲ့မမပေါ့နော်ကျေးဇူးရှင်မမကနေပြီးတော့အဓိကဒီနာမည်လေးရွေးချယ်ပေးခဲ့တာပေါ့နော်အမေရဲ့အရင်နာမည်ညီမရဲ့အရင်နာမည်အရင်လုပ်ခဲ့တဲ့အလုပ်ရဲ့နာမည်ကကျတော့နည်းနည်းလေးအာဘိုရော့ဆန်နဲ့ဒါမဲ့နည်းနည်းတိတ်ပြီးကိုလုပ်တဲ့အလုပ်နဲ့အာကန့်ညီမှုမရှိဘူးပေါ့နော်အမကကျတော့အဲဒီနာမည်လေးလှတယ်ဒီနာမည်တစ်လုံးနဲ့ကိုညှိထွန်းပေါအောင်ပေးမယ်အေးဆိုတာကသူကအမတေချာရွေးချယ်ပြီးတော့ညီမကိုပေးလိုက်တာပေါ့ညီမတို့ကတော့ပြီးပါတယ်တခါဘေးရင်လက္ခဏာရေလို့မဟုတ်ဘူးပေါ့နော်အဲရေတရားကောင်းရင်မင်းကောင်းလည်းဖြစ်တယ်ဆိုအဲ့လိုမင်းလောင်းဖြစ်တယ်လားမင်းကောင်းဖြစ်တယ်အဲ့ဒါသကောင်းတော့ငောင်းမသိတော့အဲ့လိုမျိုးလိုပေါ့နော်ညီမတို့လိုအပ်တယ်ပေါ့နော်ကိုကိုတိုင်းလည်းအားထုတ်မှုလိုအပ်တယ်လို့ဘာသာရေးခဏအရာကိုကိုတိုင်းလည်းအားထုတ်မှုလိုအပ်တယ်လို့ဒီလိုအထောက်ပံ့ကောင်းလေးတွေကလည်းကိုယ့်ရဲ့အောင်မြင်မှုပေါ်မှာအထောက်ပံ့တစ်ခုအနေနဲ့ဖြစ်တယ်လို့တော့ညီမကနေနေပေါ့နော်ယုံကြည်မှုထားပါတယ်ဘာသာရေးကတော့အိမ်မှာအဲလုံးဖြစ်ပါတယ်ဟိုအရင်100%မလုပ်ရင်တော့လုပ်ရင်တော့တေချာစနစ်တကျလေးတော့လုပ်ပါတယ်ညီမအတိတ်ထံဝင်နေပရိစိတ်တယ်တလောက်ပါပဲရရင်ကြီးကြီးမားမားကြီးချဲ့ပြီးတော့တော့မလုပ်ပါဘူးဖြစ်ခဲ့မှုပါတယ်ညီမငငယ်လေးတည်းကနေပြီးငငယ်ရဲဆိုအရင်ကောင်းပါတယ်အဲလူပညာလောကဆောက်ပြီးတော့ဝင်တော့ကလည်းငငယ်တော့ကဝင်တော့ကလည်းအဲ့လိုပဲနာမည်ကိုလည်းဒီမှာပဲတမေးပြီးတော့ပေးခဲ့တယ်ညီတော်ကသဲနုနဒီဆိုပြီးနာမည်ကြီးနဲ့ပေးအဲ့လိုပဲနာမည်ကြီးကအဆင်မပြေဘူးပေါ့နော်အဲ့လိုဟာအနေနဲ့ကြုံလာတယ်ကြုံလာတယ်မှာတောက်လျှောက်အလုံးလုံးလာတဲ့အချိန်မှာအတိုက်ရွယ်တစ်ခုရလာတော့ဘာသာရေးတွေမလုပ်ခဲ့တဲ့အကျိုးတွေပေါ့နော်ဥမာပေါ့ဆိုတာပြောသလိုကန်နိုင်နေတဲ့အချိန်မျိုးကြရင်ကန်နိုင်တော့မယ်ကိုကကန်နိုင်တော့မယ်ဆိုတာဟာကိုကအားထုတ်မှုမရှိဘူးဆိုတဲ့ဟာကညီမယုံကြည်တတ်ပေါ့နော်တခြားနေတဲ့သူချင်းမတူကိုကအားထုတ်မှုလေးတစ်ခုထည့်တာမှကိုကန်မြင့်နေတဲ့အချိန်မှာကိုကအားထုတ်မှုမထည့်ရဘူးမလေဒီဖရားတရားတွေမလုပ်ထားဘူးဆိုကိုကန်နိုင်တဲ့အချိန်ကျရင်အထအထိနာတယ်အထနာမဟုတ်အထိနာတာပေါ့နော်
အဲဒီမှာရိုးရိုးထိမှာထက်ကို90ကတရားရခိုင်နှုန်းထိမှာထက်ကိုဖြစ်ဘာသာရေးလက်ခံလေးရှိထားတဲ့ခါကျတော့90ကတော့လောက်ထိရပါဘောအဲ့လိုအတွေ့အကြုံလေးတွေတော့လက်တွေ့မှာကြုံခဲ့မှုတယ်အဲဟိုးအောင်ဆုံးလည်းကြာခဲ့မှုတယ်ဘာကြောင့်လဲဆိုတာလည်းအချိန်ချင်းပြောင်းလဲခဲ့မှုတယ်ပေါ့နော်ပြောင်းလဲအပြောင်းလဲတွေအများကြီးမှာလည်းဒီလိုဘာသာရေးခံထားရလေတစ်ခါလေးပါပါတယ်ရှင်သူကြောင့်မှုတွေတော့ရှိပါတယ်မှရှိပါတယ်ရှိပါတယ်တစ်ခါလေးအဲ့လိုမျိုးပေါ့ဒီဖြစ်ပါတယ်ညီမတို့ကြတော့ထူးကြမှုအဲ့ကြတော့ပြောပြလို့ကဘယ်လိုပြောပြရမလဲဆိုတော့ယုံတဲ့သူရှိရမယုံတဲ့သူရှိရပေါ့အဲ့ယုံတဲ့သူနဲ့မယုံတဲ့သူရဲ့ကြားထဲမှာညီမတို့ယုံကြည်ကိုယ်ယုံကြည်ရာ percentage တခုအနေထားရသွားပါတယ်ရှင်ဟုတ်ဟောအရန်ကိုပေါ့နော်ဒီတခုခေတ်မှာခေါ်တဲ့ခေါ်ဝါရဆိုလို့ရှိရင်ဓာတ်ကြီးတဲ့နေရာမျိုးပေါ့နော်အရန်ကိုမှပေါ့နော်တကူးကြီးတဲ့နေရာတွေအရန်ဓာတ်ကြီးတဲ့နေရာမျိုးတွေမှာဒါနေရာတိုင်းမှာတော့သူ့ဟာသူရှိရပေါ့နော်အဲ့လို sense တွေတွေပေါ့ body sense ပေါ့နော်စိတ်ကအလိုလိုသိတချို့ຢာလေးမှာစိတ်ကအလိုလိုလေးသိနေတာအဲ့သိနေတဲ့ຢာလေးကတော့တူတူတစ်ခါလေးကြာရင်ချိန်ပိုင်းတွင်းဖြစ်သွားတာမျိုးတွေအဲ့လိုမျိုးတွေပေါ့ကြုံမှုပါအဲ့လိုမျိုးတွေလေကြုံရပါတယ်တခါတလေတော့သိတယ်အဲစိတ်ကနှစ်ကိုတစ်စိတ်ပေါ့ဘယ်လိုဘူးတော့မဟုတ်နှစ်စိတ်တကူပေါ့နှစ်စိတ်တကူဖြစ်သွားဟိုဘက်မှာကတခုခုလှုပ်ချင်နေတယ်အဲ့လှုပ်ချင်နေတဲ့အရာပေါ်မှာကိုကရုံးမထွက်နိုင်အဲ့ဒါကိုဘယ်စတိုက်လှုပ်ဖြစ်နေရဲ့ဒါပေမဲ့စိတ်ကတည်နေလားဆိုတော့အရာအလုံးမြင်နေတယ်ကြားနေတယ်တွေ့နေတယ်ပုံမှန်တိုင်းပဲတွေ့နေရတယ်ဒါပေမဲ့တစ်ဖက်ကသွားနေတယ်ဥမာဆိုဝင်ပူးတယ်ပေါ့ဆိုပါတော့အဲ့ဝင်ပူးတဲ့ဟာဒါပေမဲ့အဲ့ဒါဒီဘာဝင်ပူးလဲသိရလားကိုကဆရာတယောက်မဟုတ်တော့ကိုမသိဘူးပေါ့နော်တိတိကျကျမပြောနိုင်ပါဘူးမြင်ပါတယ်ဘာသာရေးလုပ်တဲ့ချိန်မျိုးတွေမှာဆိုလို့ရှိရင်ဥမာပေါ့တရားစခန်းဝင်တဲ့ချိန်မျိုးတွေမှာဆိုလို့ရှိရင်တရားစခန်းဝင်တဲ့အလှရောက်ပေါ့နော်ဆရာတော်ဖရာကြီးရေတရားပြတဲ့အတိုင်းပြတဲ့ဟာပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ဟိုအားထုတ်တဲ့ပုံမှာမူတည်ပြီးတော့အဲ့လိုမြင်တာကြမြင်တာမျိုးတွေကြုံတာပေါ့31ပုံမှာရှိနေတဲ့ဘုံသားလောကအများကြီးလည်းရှိရဲ့နောက်ပြီးတော့လောကထဲမှာအဲညီမအမဆိုမိတ်ပြောပြထားတာတော့ရှိရဲ့လူဆိုတာရဲ့ဒီဟာနဲ့เนี่ยนกาไตก็ล่ะอำตะมินกาไตก็ล่ะล่ะมีတော့นกาไตเหรอไม่ห่อรู้ดิลูสรว่าบวบางมากสว่าจ่อဖြတ်ลาเกิดอ่ะเนี่ยสรบวอโถโถนี่ဖြတ်ตั้งเกิดอ่ะนกาแลဖြစ်ဘူးมั้ยဖြစ်တယ်ခွေးแลဖြစ်ဘူးยังဖြစ်ဘူးมาเนี่ยพ้าแลဖြစ်ဘူးเลยสรมวยแลဖြစ်ยังဖြစ်ဘူးมาเนี่ยเบบวอ่ะติจาล่ะสรบดุมาไม่ตีนานดาแม้อ้าลงอ่ะดาอย่าอัศสมุชิจาเนี่ยเนี่ยดาเนี่ยเวดาเลยกว่าเลยวันเท่น่ะไม่ห่อวันเนี่ยน่ะไม่ห่อญาติဖြစ်ยังญาติตัวဖြစ်กับพยาကြောရာများတယ်အဲ့လိုမျိုးဖះငြိမ်သွားတာငြိမ်ပြီးတော့အဲ့လိုမျိုးဖြစ်သွားတာများတယ်အဲ့လိုငြိမ်ပြီးတော့အဲ့လိုတချို့တီးလုံးရှိရင်တော့ကတော့ဘောနော်ငြိမ်ပြီးကာခါတီးလုံးလည်းဆိုမှုပြောအဲ့မတီးဘူးမအဲ့ချိန်ဖြစ်သွားတဲ့အချိန်ပဲတီးတယ်ခုရောက်တဲ့နေရာပေါ်မှာဘောညီမတို့လိပ်ပြလာတယ်လို့ပြောကြတာဘောနော်တချို့ကြတော့လည်းညီမတို့ရဲ့တရားလိပ်ပြလာခဲ့တယ်ဒီလိပ်ပြလာသွားတယ်လာတဲ့သူပေါ်မှာလိုမျိုးဖြစ်တယ်လို့ဘာလို့ရှိခဲ့ကြတာဘောအဲ့အဲ့ပေါ်မှာမူတည်ပြီးတော့အဲမမြင်နိုင်တဲ့လောကသားတွေကသူတို့ဖြစ်ချင်တာတွေသူတို့စက်ကူးနီးစက်အောင်သွားမှာပဲလေသွားတဲ့ဟာပေါ်မှာတမီးတို့ကလူပုတ်လူခန္ဓာကိုယ်တစ်ခုနဲ့သူမလုံနိုင်တဲ့အရာကိုကူညီပေးတဲ့သဘောပါပဲအဲခုကတော့အမဆူတာလုံးဖြစ်တော့ကိုစိတ်ကိုထိန်ရမယ်အဓိကကိုစိတ်ကိုထိန်ရတာပေါ့နော်ယုံကြည်မှုတစ်ခုပေါ်မှာမူတည်ပြီးတော့ကိုစိတ်ကိုအလိုလိုက်ပြီးကိုအရင်ကြီးစိတ်ကိုမထိန်နိုင်တဲ့ဟာမျိုးတွေမှာဖြစ်ရဲ့မထိန်နိုင်တဲ့ခါကျတော့လူရှိသူရှိကြရင်နည်းနည်းအနေအများတယ်အဲနည်းနည်းအချက်ကွဲတာတွေပါဖြစ်တာလူတွေလက်မခံနိုင်တဲ့ပဝဲရှင်တခုရောက်သွားရင်အချက်ကွဲတာတော့ပါဖြစ်တာပါရှင်ညို့ကိုလှုပ်တဲ့ခါမှာအရန်တိုက်ခိုက်များတယ်အဓိကတော့တိုက်ခတ်များတယ်အခက်ခဲတွေအများကြီးရှိရယ်အာညီမရဲ့ဟိုတနာဟိုလိုဒီလိုတွေတော့ဘာမှမရှိပါဘူးဟုတ်တမီးကတော့အိမ်မှာဖျားပဲကိုကွယ်တယ်ကျနေဟာကတော့မြစ်တာပို့ရယ်ကျနေကိုယ်ပဲတခါအတင်းတင်းတော့ပဲသွားတယ်အရန်ကြီးတစ်ဖက်ဆုံးနေရအောင်တော့မရှိပါဘူးဟုတ်မာညီမတို့ဒီညိုလက်ရှ်အကယ်ဒမီကိုလာပြီးတော့တင်းတန်းနေပဲတက်ချင်တာပဲဖြစ်စားပဲယူချင်တာပဲဆိုလို့ရှိရင်ညီမတို့ဟိုဟာညိုလက်ရှ်အကယ်ဒမီယူစနာဆယ်တဲ့ကွန်ဒို CC မြေကြီးတက်မှာရှိပါတယ်ရှေရွှေကုန်းရွှေကုန်းတိုင်းဗဟန်းမှာရှိပါတယ်ရှင်ဟုတ်